ရောင်းရှိဖွဲ့စည်းပုံအခြေခံဥပဒေအရရေကောက်ပွဲနဲ့ပတ်သက်တဲ့ငင်းပွားမှုတွေဟာပြည်ထောင်စုရေကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်သာနောက်ဆုံးဖြစ်ပြီးဗေဒရားရုံးကမှထပ်မံဆုံးဖြတ်နိုင်မှာမဟုတ်ဘူးလို့တရားလွတ်တော်ရှင်းနေဦးကြည်မြင့်ကပြောပါတယ်။နောက်20ရေကောက်ပွဲမှာမဲမဲသမားမှုတွေရှိတယ်လို့ဆိုဆွဲပြီးနိုင်ငံတော်တမတားနဲ့ရေကောက်ပွဲကော်မရှင်ကိုပြည်ခံရုပ်ပါတီနဲ
ဒီကဘယ်ဆိုင်ရာမဲမတမမှုတွေကိုအချို့ရေးပိုင်းကဖြည့်ရှင်းမပေးဘူးဆိုပြီးပြည်ပြမြို့ပါတီနဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီကဆွဆွဲထားတာဖြစ်ပါတယ်မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီဥက္ကရာဦးစိုးမောင်ကတော့တမရော်ကိုတည်တည်ထားပြီးစာချုပ်လွှာတင်တာပါလို့ဆိုပါတယ်ကျွန်တော်တို့ကဖြည့်ရှင်းရမယ်စီရင်ရမယ်ပုဂ္ဂိုလ်ကတော့ဘယ်သူ့အချို့ကိုအခြေခံဥပဒေခုံရုံးနဲ
ဟိုထုတ်နေဖြစ်ပါကျွန်တော်တို့လည်းပဲတက်တည်ခိုင်မာလို့စာကျွန်တော်တင်လို့ရဖြစ်ပါအဲ့ဒီဥစ္စာကတော့ဒါပြည်သူလူထုရဲ့ကဘာကအာယုံဆက်ပြီးကြီးနေပါဖြစ်တဲ့အတွက်ဒီဥစ္စာကအဖြစ်အကောင်းဆုံးဖြစ်မယ်လို့ကျွန်တော်ကြားလိုပါဘူးဒီကမျိုးပါတီနဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီတို့ဟာအာဏာပိုင်မေးစာချုပ်လာမိတ်နှမှုနဲ့အာဏာပိုင်စာချုပ်တော်တမှုစုစုပေါင်း၃မှု ရှောက်ထားခဲ့တာဖြစ်ပါတယ်။အာဏာပိုင်စာချုပ်တော်မိတ်ဆိုတာတောင်ရှိသူဟာဥပဒေအရအနှင်းထားတဲ့အာဏာနဲ့လုပ်ပေးရမှာကိုမလုပ်ပေးဘဲနေခဲ့တဲ့ရေးကိစ္စတွေမှာဥပဒေနဲ့အညီလုပ်ပေးဖို့ထုတ်ပြန်တဲ့အမိန့်ဖြစ်ပါတယ်။အာဏာပိုင်မေးစာချုပ်လွှားဆိုတာကတော့တောင်ရှိသူဟာဥပဒေနဲ့အညီဆောင်ရွက်ထားခြင်းရှိမရှိစစ်စစ်ထုတ်ပြန်တဲ့အမိန့်စာဖြစ်ပါတယ်။တမတားနဲ့ရေကောက်ပွဲကော်
ထမမြည်သူများမရှိရဘူးလို့ခံယူထားပါတယ်။ဒါကြောင့်နိုင်ငံတော်ရဲ့တော့အကြီးအကဲတွေဖြစ်တဲ့သမရာကြီးနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်တော့စတဲ့ပုဂ္ဂိုလ်တွေဝင်ပါကျွန်တော်တို့ဝရီအကြောင်းရနော်သူတို့ခိုင်လုံးမဲ့ဆိုရင်သူတို့တိုင်ကြားနိုင်တယ်ဆိုတာဒါသူတွေစုမူလာတဲ့လက္ခဏာလို့ပဲယူဆပါတယ်တောင်ရင်ချတဲ့အကြောင်းအရာကိုတော့ကျွန်တော်တို့သိကြမသိသေးတဲ့အတွက်ဘယ်လိုပြန်လည်ဖြေရှင်းရမလဲဆိုတာအမှတ်ချက်ပေးရမယ်ကျွန်တော်မပြောနိုင်သေးပါဘူးတကယ်လို့ပြုလုပ်ပြီးစာချုပ်လွှာတင်ခဲ့တဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီဟာ2020ရွေးကောက်ပွဲမှာတနေရာမှာအနိုင်မရခဲ့သလိုပြည်ခံဖြိုးပါတီဟာလည်းကိုယ်စားလှယ်လောင်းတထောင်ကျော်ဝင်ပြိုင်ခဲ့ရာပြည်အောင်စုလွှတ်တော်မှာ33နေရာပဲရရှိခဲ့ပါတယ်ခင်ဗျာ